ပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရှမ်းပုံမှာစံကြံစည်အနေငယ်ပြန်ကျလာတဲ့ဆိုတဲ့သတင်းတွင်ငွေငင်းကြေးရွာကထွက်ရှိတဲ့ဆင့်တဲတွေဈေးကွက်ကျပြန်လာပြီးတော့ပုံမူတွင်ကျစွာလုံခြုံလာရတဲ့ဆိုတဲ့သတင်းအဆရှိရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အူဆုံးသတင်းတစ်ပုဒ်အနေနဲ့ရှမ်းပုံမှာစံကြံစည်အနေငယ်ပြန်ကျလာတဲ့ဆိုတဲ့သတင်းမှာရန်ကုန်စံဈေးကွက်ထဲမှာအခုတစ်ပတ်စံကြံစည်အနေငယ်ကျလာတယ်လို့ရန်ကုန်မြို့ကစံလက်လီလက္ခဏာရောင်းချနေသူတွေစီကနေသိရပါတယ်စံကြံမျိုးစားတွေဟာပြီးခဲ့တဲ့အပတ်နဲ့နှိုင်းရှင်ကျပ်3000လောက်ကျဆင်းလာပြီးတော့စံချိုးအမျိုးအစားကတော့အမြင့်ဈေးမှာပဲဆက်ရှိနေရလို့ဆိုပါတယ်စံကြံစည်ပြန်ကျလာပေမဲ့စံအယောင်းဝယ်ကတော့ပုံမှန်အတိုင်းရှိနေရလို့ရန်ကုန်မြို့စံယောင်းဝယ်ကအတောင်ဝင်ရှိသူတယောက်ကပြောပါတယ်လက်ရှိရန်ကုန်လက္ခဏာစံဈေးကွက်ထဲမှာရွှေဘိုပေါ်စံတအိတ်ကို13,500ပသိမ်မြောင်းများပေါ်စံတအိတ်ကို19,000ကျော်ပေါ်စံတအိတ်ကို19,000နီးပါခွန်နီရှယ်တအိတ်ကို18,900ရက်60အဟောင်းတအိတ်ကို18,300ရက်60အသိတအိတ်ကို16,500မနောဒုက္ခတအိတ်ကို18,000ခွဲနဲ့အမထတအိတ်ကိုတော့15,000ကျော်ပေါင်စည်းရှိနေရလို့စံရောင်းဝယ်ဆိုင်တွေကနေသိရတာဖြစ်ပါရရှင်တက်လက်ပြီးတော့ຫນွေငိမ့်ကြီးရွာကထွက်ရှိရဲ့စင်တွေတွေဈေးကွက်ကျပြန်လာပြီးတော့ပုံမိုးတွင်ကျစွာအလုတ်ကိုင်းလာရတဲ့ဆိုတဲ့တဲ့မှာသခိုင်းတိုင်းဒေသကြီးရွှေဘိုမြို့နယ်ຫນွေငိမ့်ကြီးရွာကထွက်ရှိရဲ့စင်တွေတွေဈေးကွက်ကျပြန်လာပြီးပုံမိုးတွင်ကျစွာအလုတ်ကိုင်းလာရကြောင်းຫນွေငိမ့်ကြီးရွာမှာရှိတဲ့ဒေသခံစင်တွေအလုပ်ငန်းရှင်တွေထံမှသိရပါတယ်နိုင်ငံတော်ဝန်မှာလမ်းမဆက်သွယ်ရေးတိုးတက်ကောင်းမွန်လာကြောင်းစင်တဲ့တွေကိုရှေးလန်းတာမကကုန်းလန်းဖြစ်နေတင်ပူလာနိုင်ပြီးရခိုင်ကထက်ဈေးကွက်ပုံမူချက်ထွင်လာနိုင်ကြ။ဒါ့အပြင်ပြည်ရင်းမှအတုံးပြူနေတဲ့စင်တဲ့ပစ္စည်းတွေကိုပြည်ပမှတင်သွင်းနိုင်ခြင်းမရှိဘဲနဲ့ပြည်ရင်းထုတ်စင်တဲ့တွေကိုသာအတုံးပြူနေရတာကြောင့်ယနေ့အထိဈေးကွက်နေရာစိတ်ချရတယ်လို့သိရပါတယ်။ຫນွေငိမ့်ကြီးရွာကထွက်ရှိတဲ့စင်တဲ့ပစ္စည်းတွေကိုတနိုင်ငံလုံးအနှံ့ကိုတင်ပို့ရောင်းချနေရပြီးရှေးလောင်အိုးတွေကိုအေယောဒီတိုင်းဒေသကြီးရေဟုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့၎င်းအလားစင်ပန်းအိုတွေကိုအထက်ဘက်မြေကြီးနှာကနေအောက်ဘက်ကရင်ဒဝဲဒေသတွေအထိနိုင်ငံအနှံ့အပြားကို၎င်းတင်ပို့ရောင်းချနေရကြောင်းအခုလက်ရှိຫນွေငိမ့်ကြီးရွာမှာစင်တဲ့လုပ်ငန်းတွေကစက်မှုလုပ်ငန်းသုံးအရက်သုံးအိမ်တွင်းမိဖို့ကြောင်သုံးနဲ့အလားစင်ပန်းအိုစားရစင်တဲ့တွေကိုအဓိကထားထုတ်လုပ်လျက်ရှိရလို့သိရပါတယ်ရွှေဘိုခရိုင်အတွင်းຫນွေငိမ့်ကြီးရွာအပြင်ရွှေကွန်းရွှေတိုင်းနဲ့မလားစားရကြေးရွာတွေမှာလည်းစင်တဲ့လုပ်ငန်းတွေကိုလုပ်ကိုင်ကြပြီးအဆိုပါကြေးရွာတွေကဒေသခံတွေကအခြားလုပ်ငန်းတွေထက်ကိုစင်တဲ့လုပ်ငန်းကိုသာအဓိကထားလုပ်ကိုင်ကြရလို့သတင်းရရှိပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့ကချင်ပြည်နယ်မှာယခုဗန္နာနှစ်အတွင်းစက်မှုလေယာစနစ်စလေယာကြီး380ဧကဖော်ထုတ်မယ်ဆိုတဲ့သတင်းမှာကချင်ပြည်နယ်စက်မှုလေယာဦးစီးဌာနကကြေညာပြီးယခု2023-2024ဗန္နာရေးနှစ်မှာကချင်ပြည်နယ်အတွင်းမှာစက်မှုလေယာစနစ်စလေယာကြီး380ဧကဖော်ထုတ်သွားဖို့စီစဉ်ထားကြောင်းကချင်ပြည်နယ်စက်မှုလေယာဦးစီးဌာနကသိရပါတယ်အဲ့ဒီလိုစက်မှုလေယာစနစ်စလေယာကြီးတွေဖော်ထုတ်ရမှာရှိရခင်ကလေးကပုံစံမျိုးစုံရှိနေတဲ့လေယာမျိုးတွေကိုအလျားအနံသုံးအချိုးတည့်ရှိတဲ့ဒေါမန်စတိုကန်ပုံလေယာမျိုးတွေအဖြစ်စနစ်တကျပုံစံချဖော်ထုတ်ပေးမယ်အခြင်းအဲ့ဒီလေယာမျိုးတွေအတွက်ကုန်ထုတ်လမ်းတွေရေပေးဝတ်မှုစနစ်တွေရေသွင်းရေထုံမြောင်းတွေကိုလည်းစနစ်တကျဖော်ဆောင်ပေးသွားမှာဖြစ်ပါလေလို့ကချင်ပြည်နယ်စက်မှုလေယာဦးစီးဌာနကလည်းသိရပါတယ်အခုလိုစနစ်ကျလေယာမျိုးတွေဖော်ထုတ်ပေးခြင်းဖြင့်၎င်းလေယာမျိုးတွေမှာထွက်ရတာပြိုထောင်တာပြိုကျတာဓမြေဩစာကျွေးတာရေသွင်းရေထုတ်ခြင်းနဲ့ရေသိမ်းမီးတည်ငယ်တွေကိုတည်ယူပို့ဆောင်တာစားရလုပ်ငန်းတွေကိုအချိန်တိုအတွင်းမှာတွင်ကျစွာဆောင်ရွက်နိုင်တဲ့အကျိုးကျေးဇူးတွေရရှိစေနိုင်တဲ့အပြင်အဆိုပါစက်မှုလေယာစနစ်ကျလေယာမျိုးတွေအတွင်းလေယာသုံးစက်ကရိယာတွေအသုံးပြုပြီးထုံရဲစိုက်ပျိုးရမှာလဲပုံမိုလွယ်ကူအဆင်ပြေလာနိုင်တယ်လို့သိရပါတယ်။ကချင်ပြည်နယ်အတွင်းပြီးခဲ့တဲ့2022-2023ဘန်နာနှစ်မှာလဲတက်မှုလေယာစနေကြလေယာမြေဧကပေါင်း350ကျော်ဖော်ထုတ်ပေးနိုင်ခဲ့ပြီးယခုဘန်နာနှစ်မှာလဲရဟားချက်ပြည့်ပြီအောင်ဖော်ထုတ်နိုင်စေဖို့စီစဉ်ဆောင်ရွက်လျက်ရှိရလို့သိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့မြေဘဲတင်ပို့မှုကနေကန်ဒေါ်လာ73တန်းကျော်ရရှိရဆိုတဲ့သတင်းမှာ2023-2024ဘန်နာနှစ်ဧပြီလနဲ့ဇွန်လအထိ3လတာကာလအတွင်းပြည်ပကိုမြေပဲတင်ပို့မှုကနေအမေရိကန်ဒေါ်လာ73တန်းကျော်ရရှိခဲ့တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကသိရပါဗျ။မြေပဲကပြည်ရင်းပြည်ပဈေးကွက်ရရှိတဲ့စီထွက်တည်နေဖြစ်တယ်လို့
ပြည်ပကိုတင်ဖို့ရောင်းချပြီးပြည်ရဲမှာလည်းစီဆက်တွေနဲ့ပဲလော်ပဲကြော်သမားတွေရဲ့ဝယ်ယူမှုရှိတယ်လို့သိရပါတယ်အခုဘန်နာနဲ့အေပယ်လာကနေကျော်လာအထိအသုံးသားတာကာလအတွင်းမှာမြေဘဲကိုပင်လယ်ကြောင်းကုန်သွယ်လမ်းကြောင်းနဲ့နယ်စပ်ကုန်သွယ်လမ်းကြောင်းတို့ကနေစုစုပေါင်းအမေရိကန်ဒေါ်လာ13.388တန်ဖို့တင်ဖို့ရောင်းချပေးခဲ့လို့ဆိုပါတယ်အခုဇူလိုင်လအစပိုင်းရက်တွေကပြည်ရဲမြေဘဲဈေးကွက်မှာမြေဘဲစီစံအဖြူတပိတ်သားကို16,300မြေဘဲစီစံအနီတပိတ်သားကို18,900ဈေးရှိနေရကြောင်းပြီးခဲ့တဲ့ဂျုံလအတွင်းကဈေးနှုန်းတွေထက်တပိတ်သားကိုငွေကျပ်200လောက်ဈေးမြင့်တက်လာတယ်လို့လည်းသိရပါတယ်ဒါအပြင်မြေဘဲလုံးဆန်ဈေးနှုန်းတွေကလည်းအဖြူတပိတ်သားကိုငွေကျပ် 6,800 အနီတပိတ်သားကိုငွေကျပ် 12,250 ရှိနေရကြောင်းပြီးခဲ့တဲ့ဂျုံလအတွင်းကဈေးနှုန်းတွေထက်တပိတ်သားကိုငွေကျပ်150လောက်အထိကိုဈေးနှုန်းမြင့်တက်လာခဲ့လို့လည်းသတင်းရရှိပါရရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲညှိနှိုင်းချင်ပါတယ်ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်